ရှင် MLC ရဲ့ရိုးရလဝင်းနဲ့ပတ်သက်သမျှဗီဒီယိုဖိုင်တွေကိုမြန်မာ for you နဲ့မြန်မာလဝင်း collection စတဲ့ YouTube channel များမှာအမြဲတင်ထားပါတယ် subscribe လုပ်ရသေးရဲ့လုပ်ပေးကြဖို့နဲ့တင်သမျှသိရှိနိုင်ဖို့ခေါင်းလောင်းနှိပ်ပေးကြပါဦးရှင်ကျေးဇူးတင်ပါတယ်